မင်္ဂလာပါရှင်။နိုမာလ28ရက်နေ့အတွက်မူလဝတ္တခမန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖမ်းဝင်ရရှိထားတဲ့ဂျော်ရူတိတ်မုံကြည့်မယ်ဆိုရင်တော့မင်္ဂလာပင်လယ်အော်အနောက်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့အာကောင်းတဲ့မုန်တိုင်းငယ်ဟာမြောက်အနောက်မြောက်ဘက်ကိုရွေ့ရှားနိုင်ပြီးတော့တီးလင်္ကာနိုင်ငံကမ်းခြေအနီးအနေဖြတ်ကျော်နိုင်ပါတယ်။နောက်12နာရီအတွင်းမှာတော့ဆိုင်ကလုန်းမုန်တိုင်းဖြစ်ကိုပုံမှာကောင်းလာနိုင်တယ်လို့ခန့်မှန်းထားပါတယ်။အဲဒီအနေတစ်ဆင့်မြောက်အနောက်မြောက်ဘက်ကိုဆက်လို့ရွေ့ရှားနိုင်ပြီးတော့နိုမာလ30ရက်နေ့မှာတော့အိန္ဒိယနိုင်ငံတမီနာဒူမြောက်ပိုင်းပူဒူချယ်ရီကမ်းခြေတို့ကိုအာကောင်းတဲ့မုန်တိုင်းငယ်အဆင့်အနည်းနဲ့ဖြတ်ကျော်နိုင်တယ်လို့ခန့်မှန်းထားပါတယ်။အကောင့်နဲ့မွန်နိုင်ငံရဲ့လက်ရှိအခြေအနေမှာတော့မြန်မာနိုင်ငံဘက်ကိုဥတီရွေးရှားမဲ့အခြေအနေမရှိတဲ့အတွက်ဝိုင်းအောင်ဆက်သတ်မှတ်ထားရလို့မိုးစလာနေထုတ်ပြန်ကြေညာထားပါတယ်။မြမပင်လယ်ပြင်ခံမှန်းချက်ကတော့မြမကန်ရန်ရှောင်းနဲ့ကန်လုံးပင်လယ်ပြင်တို့မှာလှိုင်းတန်တန်ရှိနိုင်ပါတယ်။လှိုင်းမြင့်နေရာတော့9ပြည်နဲ့10ပြည်လောက်မြင့်တက်နိုင်ပါတယ်။မိုးရွာသွန်းနိုင်မှုခံမှန်းချက်တွေကတော့စကိုင်းတိုင်းထပ်ပိုင်းကချင်ပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်တို့မှာတန်ရင်တန်တန်ဖြစ်ထွန်းနိုင်ပြီးတော့တန်ပြည်နယ်နဲ့တိုင်းမှာတော့နေရာကွက်ကြားမိုးထစ်ချုံလာနိုင်ပါတယ်။နေပူချိန်ခံမှန်းချက်တွေကတော့အမြင့်ဆုံးပူချိန်တွေအနေနဲ့မန္တလေးတိုင်းနဲ့မကွေးတိုင်းတွေမှာ34ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းရင်းလိုင်းမြို့ရွာတွေမှာမိုးလေဝသခံမှန်းချက်တွေကိုလည်းဆက်ပြီးတော့မှာဖြစ်ပါရဲ့ရှင်။